Okay, channel dine phobia magaro channel do window 11 ma channel do keymagic installation net channel of fit 2017 no activation လုံးနေဖြစ်ပါတယ်ဆိုတော့ကကျွန်တော်ကman computer test PC ပေါ့နော်အဲ့တော့ window Microsoft activated နဲ့ဟိုသွားမယ် Microsoft activated keymagic သွားမယ် computer software ထဲမှာရှိမယ်Okay ဆိုတော့က okay ဘေးထဲမှာလည်းဟိုထဲမှာဒီ Microsoft toolkit ထဲမှာအကုန်လုံးစုထည့်ထားတယ်เนาะ okay အဲ့တော့ဒီ toolkit နဲ့လုံးမှာเนาะ Office ကဒါအရင်ဆုံး keymagic ကိုထည့်သွင်းလိုက်မယ်เนาะ keymagic ကို install လုပ်မယ် double click เนาะတူတီမဟုတ် run right click เนาะ install မှာ set license တောင်းတာ Okay ဒါ version ကကျွန်တော် 2.010 ဖြစ်နေပြီเนาะ2.006 တရှိ2.005 တရှိเนาะ okay เนาะ all-in-one နေဆိုရင် 2.005 okay license agreement လုပ်လိုက်တယ် next ဒါ create desktop เนาะ create desktop လုပ်လိုက်တယ်shortcut လုပ်လိုက်တယ်ပေါ့နော်ပြီးရင် next install ပြီးရင်တော့ install ပေါ့ okay ဒါ last ဖွင့်မှာလားเนาะဒါ run start မှာ run မှာလား okay ဒါရဲ့ဖြုတ်စံလို့ finish ပြလိုက်ပါတယ်အဲ့ဒါဆို time ready okay ဒီနေရာမှာဒီမလို့အပ်တဲ့ font တွေပေါ့နော် font တွေဆိုတာ လက်ကွက်ပေါ့မလို့အပ်တဲ့ လက်ကွက်တွေကိုကျွန်တော်ဖြုတ်လို့ရပါတယ်เนาะအမှကျွန်တော်မလို့အပ်တဲ့ record တွေကိုကျွန်တော်တို့ရွေးချက်ပြီးတော့ဖြုတ်မယ်ဒါမှကျွန်တော် man win ဖြုတ်လိုက်တော့မှာเนาะ okay ပြီးတော့သူ့ရွေးတဲ့ remove ပေးတယ်ပြီးတော့ yes ပေးတယ်ဒါဆိုပြုတ်သွားပြီတွေ့လားမသိဘူးเนาะ okay ဒါဆို z code ကိုဖြုတ်မယ် zog ကိုဖြုတ်မယ် sorry yes ပေါ့เนาะ remove လုပ်မယ် yes okay ဒါဆိုဒါအများသုံးတာ zog ဆိုလက်ကွက်ကဖောင်းရပြင်အောင်စုပေါ်လက်ကွက်က zog ကုန်းနဲ့ပြင်အောင်စုနဲ့ဖြစ်တယ်เนาะပြီးရင်တော့ကျွန်တော်တို့က software ကိုတွားကြည့်ကြအောင်เนาะ software ကိုအရင်ဆုံးတွားကြည့်မယ် software ကိုတွားကြည့်မယ်ဆိုတော့ကျွန်တော်တို့ Microsoft ပဲဖြစ်ဖြစ် Excel ပဲဖြစ်ဖွင့်လာပါဗျအဓိက activation ဖြစ်လာမယ်ဖြစ်တာအရင်ဆုံးကျွန်တော်တို့ကြည့်စေချင်တာပေါ့เนาะ okay ပြီးရတော့မှာကျွန်တော်တို့ဒါက first time use မလို့ပါเนาะအဲ့တော့ကျွန်တော်တို့က use recommend setting မှာပေးထားမယ်ဒါပထမဆုံးသွားပြီး install လုပ်ပြီးတော့တက်လာလို့เนาะပထမဆုံးသုံးတဲ့ use time မလို့ပါ okay ဒါကသူ network ချိန်ထားတယ်ဟောသူကတန်းပြီးတော့ access လုပ်တာပါเนาะ okay ပြီးရင်ကျွန်တော်တို့က activation ဖြစ်လာမဖြစ်လာကြည့်ရမှာ okay ဒါကခုနကကျွန်တော်ပြောတဲ့အတိုင်းပထမဆုံးအသုံးပြုတယ်ဆိုရင်ဒီတိုင်းပဲဖြစ်ပါရဲ့เนาะဒါဒီမှာ no တန့်เนาะ no တန့်လောက်ပါမယ်ဒီလို sign ဝင်စရာမလိုပါဘူး no တန့်လောက်ပါမယ်ပြီးရင် next ပါပဲပြီးရင် done ပေါ့ပါပေါ့เนาะ order okay okay ပြီးရင်နောက်မှာ order ပြီးရင်နောက်မှာကျွန်တော်တို့က file ပြီးတော့ account သွားမယ် file account သွားပြီးတော့ activation ဖြစ်လာမဖြစ်လာကြည့်လို့ရပါတယ် okay ဒီမှာเนาะ activation request ဖြစ်နေတယ်ဆိုတာတွေ့ပြီပြီးရင်တော့ပိတ်လိုက်မယ်ပေါ့เนาะကျွန်တော် okayဒါတော့သူကျွန်တော်တို့လောက်ထားတဲ့ကိစ္စမလို့เนาะခုနကပြထားတဲ့ပုံစံသူက access လုပ်မှာလားမလုပ်ဘူးလားမေးတာပါเนาะကျွန်တော်ဖြတ်လိုက်ပါ okay ကျွန်တော်ပိတ်လိုက်ပဲ okay သူ activation လုပ်ဖို့အတွက်ကိုလိုအပ်လာပါပြီเนาะ activation လုပ်နေကိုလေကျွန်တော်ပြည့်စုံစွာတိတိကျကျနေစစ်နဲ့မှန်မှန်ကန်ကန်ပြောဖက်မှာဖြစ်တဲ့အတွက် data လိုက်ကြည့်ဖို့လိုအပ်ပါတယ်เนาะဒီထဲမှာကျွန်တော်တို့ computer software ထဲမှာdata လိုက်ကြည့်ဖို့လိုပါတယ်เนาะနေစစ်တဲ့ကြလေး data လောက်ပြမှာဖြစ်ပါရဲ့အတွက်เนาะ okay Microsoft toolkit ကိုဖွင့်လိုက်မယ်ကျွန်တော် Microsoft toolkit ထဲမှာရှိတယ်เนาะ Microsoft toolkit 2.6.5 เนาะ okay ဒီနေ့မှာကျွန်တော်တို့ Windows 7ကြီးပိတ်ထားဖို့လိုပါတယ်เนาะဒီမှာကျွန်တော်ပိတ်ပြီးသားမလို့ပြတော့ပါဘူးเนาะဒီမှာ double click ခေါက်လိုက်ပါမှတ်ထားပါ Windows 7 Windows Defender ပိတ်ထားပြီးဖို့လိုအပ်ပါတယ်เนาะokay ဒီမှာ double click ခေါက်လိုက်ပါမယ်အဲ့ကြမှာဒီ clear ပေါ်မှာပါနည်းဆိုပိတ်မထားဘူးဆိုဒီကောင် Microsoft Toolkit 2ပေါ်မလာပါဘူးเนาะ okay ဆိုတော့ကအဲ့ကောင်ဒီကောင်ကျွန်တော်တို့ right click ပဲဖြစ်ဖြစ်ကျွန်တော်တို့double click ပဲဖြစ်ဖြစ်ခေါက်လိုက်ပါเนาะသူတက်လာပါလိမ့်မယ် okay ဖြစ်နေတယ်ဆိုတော့ကဒီမှာတက်လာပါပြီเนาะတက်လာပါ sorry ပါเนาะတက်လာပါပြီเนาะ okay တက်လာပါပြီဆိုတော့ကကျွန်တော်တို့လောက်မှာဒီနေရာမှာပြောမယ် office ကိုလုပ်ချင်တာပါကျွန်တော် window မဟုတ်ပါဘူး window မဟုတ်ပါဘူး office ပါเนาะ office ကိုလုပ်ချင်တာမှာ office ကိုနှိပ်လိုက်တယ်ဒီမှာခုနကတော့ကျွန်တော်ပြောတဲ့ KMS တွေ install လုပ်ရမယ် office version တွေရွေးရမယ် product key တွေရွေးရပါမယ်เนาะဒီမှာ okay တော့ပြောတာဒီမှာတွေ့လာမသိဘူးเนาะ2013 version ဖြစ်တဲ့ okay အဲ့မှာ product key product မှာ2010ဖြစ်နေပါတယ်เนาะအဲ့မှာရွေးပြရပါ okay 2013ပြီး access edition ကိုရေးရပါမယ်ကျွန်တော်တို့ professional plus ဖြစ်ပါတယ် professional plus ကိုရွေးပြရမယ် okay เนาะအဲ့တော့ Microsoft 2013 professional product key ကိုရွေးပြီးသွားပြီးပြီးရင်အရင်ဆုံးကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ KMS ကို install လုပ်ရပါမယ်เนาะ KMS install လုပ်ပါမယ်
okay ခက်တာကနာဆောင် okay ဒါဆိုရင် install ဆက်ဆက်ဖို့ဖြစ်သွားပြီပြီးရင်နောက်မှာကျွန်တော်တို့ install product ကို install လုပ်ပါเนาะ product ကို install ပါအမလည်းခက်တာကနာဆောင်ပါ okay ဆက်ဆက်ဖို့ဖြစ်သွားပါပြီ okay ပြီးရင်နောက်မှာကျွန်တော်တို့ activation မှာ EZ activator ကိုလုပ်ပါပြီเนาะ EZ activator ကိုလုပ်ပါပြီအမှလည်းခဏဆောင်ပါတော့ကျွန်တော်ပြောတဲ့အတိုင်းပဲစိတ်ရှည်ရပါမယ်ခုနကတော့ပြောတဲ့ process ကျွန်တော်တို့ activation မှာကျွန်တော်တို့ကြည့်ရပါမယ် activation 2013ဖြစ်နေလား product key မှာလည်းရွေးပေးရပါမယ်2013ရွေးပေးရပါမယ်ပြီးရင် addition ကိုရွေးပေးရပါမယ် addition မှာကျွန်တော်တို့က addition မှာကျွန်တော်တို့ professional plus ဆို professional prep professional ဆို professional ပေါ့နော်ဒါမျိုးတွေရွေးပေးရပါမယ်ရွေးပေးရနောက်မှာ activation မှာ KMS auto KMS ကို install လုပ်ရပါမယ်ပြီးရင်နောက် product key ကိုထပ်ပြီးတော့ install သွားပြီးတော့ install လုပ်ရပါမယ်ပြီးမှ EZ activator ကို install လုပ်ရပါမယ် okay ဒါဆိုရင်အဆင်ပြေသွားပါပြီတွေ့လားမသိဘူး successfully ပြသွားပါပြီနော် successfully ပြသွားပြီဖြစ်ပါတယ်နော်အမှ successfully auto KMS ဟို product ကြီးရဲ့ successfully ဖြစ်သွားပါပြီနော် okay successfully ဖြစ်သွားပြီဆိုတော့ကျွန်တော်တို့ကoffice ကိုသွားကြည့်ဖို့လိုပါရင်နော်ဒီမှာတခြားကြည့်ပါအောက်မှာတခြားကြည့်ကြပါကျွန်တော်အကလုံး product ကြီးအကလုံးကျွန်တော်တို့ successfully ဖြစ်သွားပါပြီ office ကိုသွားကြည့်ဖို့ပဲလိုပါတော့ရေနော် office မှာကျွန်တော်တို့ working အလုပ်ဖြစ်လား it's not working အလုပ်မဖြစ်ဘူးလားเนาะဒါမျိုးတွေမှာ file account okay တွားကြည့်ပါ okay ဒါဆိုဖြစ်ပါတယ်အားလုံးပဲနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်ကျေးဇူးအများကြီးတင်ပါတယ်